mesmo, Edna. Pergi. Bawa kau bawa lagi. ကိုယ်တို့ဒါဆိုရင်ရိုက်ကူးပြီးစီးတဲ့ချင်းတွေအခုယုံနေတယ်ဆိုရင်တော့နည်းနည်းပါးတော့ကြာသွားပြီเนาะအကြောင်းအကြောင်းကြောင်းပေါ့အခုစောင့်နေတဲ့ပြည်သက်တွေလည်းဒါအခုကြည့်ရတော့မှာဖြစ်ပါတယ်ဒီလ10ရက်နေ့ပေါ့เนาะ10ရက်နေ့ယုံတင်ပါမယ်အဲ့တော့လာရောက်ကြည့်ရှုဖို့လည်းဟိုနေဖိတ်ခေါ်ပါတယ်အခုနဲ့ဒီကလေးလေးနဲ့တေးဥဆောင်ပေါ့เนาะဒီကလေးလေးတေးဥဆောင်2ယောက်အဓိကဆိုတော့ပရိုဂျူဆာဘက်ကလည်းဒါဘယ်ပြောမလဲမိုက်တယ်ပေါ့နော်ကိုကြီးစားဖက်ကလည်းမိုက်ရဲတယ်ဆိုတော့အဲ့ပေါ့လုံးကြည့်ပေါ့ဒါတွေကဆန်းတယ်ဆိုပြီးတော့ဒီခလေးလေးနဲ့ကားတွေကလည်းဒါနောက်ပိုက်တော့ရှာတယ်ပေါ့နော်နောက်တစ်ခါဒီကားဆိုရင်တကယ်ဟိုဘတော်ဟိုးအရင်တော့ရိုက်ထားတဲ့ဟိုမင်းသားကြီးတွေရိုက်ထားခဲ့တဲ့ကားတွေလိုမျိုးမတူပါဘူးဘာလို့လဲဒါကတကယ်ကိုဟိုပေါ့ပေါ့ပါပါလေးလည်းပါတယ်နောက်တစ်ခါတကယ်သူ့နေရာနဲ့သူပေါ့နော်အပိုင်းလိုက်လေးပါတယ်ရတ္တမျိုးစုံလေးတွေပါတယ်အဲ့လို heavy drama ကြီးပဲတကောင်းလုံးလည်းမဟုတ်ပါဘူး။အာတို့ရီးရမယ်နေရာလည်းရီးရမယ်။အာနည်းနည်းစိတ်လို့စားရကောင်းတဲ့နေရာစိတ်လို့ရှာမယ်။အငိုရတဲ့နေရာမှာလည်းငိုရမယ်။အဲ့လိုမျိုးလေးပေါ့နော်။သူ့အပိုင်းသူ့ပိုင်းလေးတော့ပါတယ်။သူတို့ရဲ့မျောလင်းတယ်လို့ဖြစ်လာပါစေလို့လည်းကျွန်တော်ဆုတောင်းပါတယ်။ဘာလို့ဆိုတော့ကိုခဏပြောသလိုပဲဒီစကားကတော့ heavy drama လုံးဝမဟုတ်ပါဘူး။သူဟို drama ပါတဲ့အဆင့်နေလည်းရှိပါတယ်။ပါပါတယ်။ယတ္တဘလို့ယတ္တမျိုးလဲဆိုရင်ကျွန်တော်တို့ဟိုကိုတို့ဖန်တီးထားတဲ့မှာဒါပါပါလေးပြီးထားတာပေါ့နော်။ဒီအိမ်တော်တစ်ခုမှာဒီအဖေမိကြောက်တော်လာကောင်တစ်ခုလူကြီးမိပါဆိုခလေးတွေမှာစိတ်ဓာတ်ရှိတယ်ဆိုတော့ဘလို့အကြောင်းအကျောင်းပဲဖြစ်ဖြစ်ခလေးတွေကစိတ်ဓာတ်ရသွားတယ်ဒါလေးတွေကိုကိုတို့ကရုပ်ရှင်တော့ပါပါလေးပဲပေးပြထားပါတယ်သိအထူးကြီးလည်းမပြထားပါဘူးဒါလေးကိုချီးချင်းအဖြစ်ဒါအခုခေတ်ပြိတ္တတွေကလည်း short တွေးလို့မရပါဘူးဒါပြိတ္တကလည်းဒါဟိုဒီလောက်လောက်ပြရင်အကြီးကြီးမြင်တယ်เนาะဟို30ဖို့ပြရင်100ကျော်မြင်တဲ့အခါကျတော့100လောက်သွားပြလိုက်ရင်ပရိသတ်မကြိုက်တော့ဒါလည်းအခုဟိုထင်မြင်ယူဆချက်ပေါ့နော်အခုကိုနေတော့တစ်ခါကျပရိသတ်နေရခံစားတော့ဆိုတော့သိအများကြီးတထူကြီးလည်းမပြအောင်ပါပါလေးပြရင်ထူကြီးမြင်ဆိုတော့ကိုတို့ဘာပေးခြင်းနဲ့ message ဆိုတာပရိသတ်တွေကောင်းကြီးကိုဒါချိန်ပေါက်ပါ